မင်္ဂလာပါရှင်လူငယ်အသံအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတော့လူငယ်အသံအစီအစဉ်မှာတော့အိန္ဒိယထိုင်းနိုင်ငံမှာအောက်ခြေသိမ်းရွှေပြောင်းလုပ်သမားတယောက်အဖြစ်လုပ်ကင်ခဲ့ရပေမဲ့လက်ရှိမှာထိုင်းနိုင်ငံရဲ့နိုင်ငံတကာအဆင့်မီချင်းမိုင်တက္ကသိုလ်မှာမာစတာပွဲအထိတက်ရောက်နေနိုင်ပြီဖြစ်တဲ့မြန်မာနိုင်ငံသားတယောက်အကြောင်းတင်ဆက်ပေးလိုက်ပါတယ်ထိုင်းနိုင်ငံမှာမြန်မာရွှေပြောင်းလုပ်သမားတန်းနဲ့ချီရှိနေပေမဲ့ဒီလိုအဆင့်မြင့်ပညာရေးကိုလက်လန်းမိနိုင်တဲ့သူကတော့ရှားပါလုံးလှပါတယ်ခက်ခဲတဲ့လမ်းကိုသူဘလို့ကြောဖြတ်လျှောက်လန်းခဲ့တယ်လဲဆိုတာကိုတော့ဆက်လက်ရှုစားကြည့်လိုက်ရအောင်ပါလွန်ခဲ့တဲ့15နှစ်လောက်ကထိုင်းနိုင်ငံမှာအလုပ်လုပ်ဖို့ရောက်လာတဲ့အသက်20ဝန်းကျင်အရွယ်မြန်မာရွှေပြောင်းအလုပ်သမားလူငယ်လေးဟာလက်ရှိမှာတော့ထိုင်းနိုင်ငံရဲ့နိုင်ငံတကာအဆင့်မီချင်းမိုင်တက္ကသိုလ်ကဘွဲ့လွန်ကျောင်းသားတယောက်ဖြစ်လို့နေပါပြီ။သူကတော့ကိုနိုင်လင်းမ။အနံမြေနိုင်လင်းပေါ့နော်။ကျွန်တော်လူမျိုးစပြရဆိုလို့ရှိရင်တော့ရှမ်းပမာပေါ့။ပြည်ပမာမြေရှမ်း။ကျွန်တော်လည်းဟိုအရင်တော့ဆိုလို့ရှိရင်တော့တာမန်ဒီရွှေပြောင်းအလုပ်သမားတယောက်ပဲထိုင်းနိုင်ငံကိုအလုပ်မျိုးအလုပ်လုပ်ခုလာခဲ့တယ်။ဒါပေမဲ့ဟိုပြောမှရှင်မထင်မှတ်တည်ဖြစ်စေထင်မှတ်တည်ဖြစ်စေနဲ့အဲ့လိုမျိုးတက္ကသိုလ်တက်ခွင့်ရတာပေါ့နိုင်ငံချင်းမိုင်တက္ကသိုလ်ရဲ့လူမှုရေးသိပ္ပံဘာသာရပ်မှာ scholarship ပညာသင်ဆုနဲ့တက်ရောက်ပွဲရခဲ့ပြီးလက်ရှိမှာဘွဲ့လွန်တန်းကိုလည်းထိုင်းဆိုရကပေးတဲ့ပညာသင်ဆုနဲ့တက်ရောက်နေတာဖြစ်ပါတယ်။စီးရဲတဲ့မိသားစုမှာတားအကြီးဆုံးဖြစ်တဲ့ကိုနိုင်လင်းဟာလေးရက်နဲ့ကြောင်းထွက်ပြီးမိသားစုရဲ့စားဝတ်နေရေးအတွက်ဝိုင်းဝန်းရုန်းကန်ခဲ့ရသူဖြစ်ပါတယ်။ငယ်ဘဝကပြောလို့ရှိရင်လေကျွန်တော်ဒါပြောပြတိုင်းငိုချင်တယ်။ဘာလို့လဲဆိုတော့ကျွန်တော်ငယ်ဘဝကဟိုတရောင်းသားမဖြစ်တာပဲတမင်ပေါ့နော်ဘာလို့လဲဆိုတော့တရောင်းသားမဖြစ်တယ်ဆိုတော့ရွှေမျိုးတွေရှိနေသေးလို့လေအာအစင်းရတာငငယ်တော့ဆိုလို့ရှိရင်ကျွန်တော်မိဘတွေကငငယ်တော့ဆိုလို့ရှိရင်အဖေကျတော့လဲမိချာလေးလဲလောက်တာပေါ့နော်ငငယ်တော့ဆိုလဲခစ်စားတယ်လေအဲ့လိုမျိုးရှမ်းပြည်မှာလဲတက်လောက်တယ်အဲ့တော့ကျွန်တော်အမေရရှမ်းဆိုတော့ဟိုအဲ့လိုမျိုးရွှေရှမ်းပြည်ရွှေသွားလာမြန်မာပြည်ရွှေသွားလာမြန်မာပြည်ရွှေသွားတဲ့အချိန်မှာအပီးရွှေသွားလိုက်တာပေါ့နော်အပီးရွှေနေပြီးတော့မှအဲ့မှာပဲဟိုတောင်ရာတွေလောက်တယ်တောင်ရာတွေလောက်တော့မိုးကခေါင်တော့လေမိုးကခေါင်တော့ဘာမှမရဘူးအဲ့လိုနှစ်တစ်ခါကျနှစ်နှစ်သုံးနှစ်ဘာမှမရဘူးအဲ့တော့ကျွန်တော်မိသားစုကအဲ့လိုမျိုးစင်းရဲတန်ကိုအဲ့လိုမျိုးတကြီးနဲ့စပြီးတော့ပေါ်လာတာပေါ့နော်အရင်တော့ဆိုလို့ရှိရင်အဲ့လိုမျိုးတစ်ခါကျလို့ရှိရင်ကြက်ဥဟိုနှလုံးသုံးလုံးတမိသားစုလုံးဟို6ယောက်9ယောက်လောက်ဟိုလောက်အောင်စားရတာပေါ့နော်အဲ့လိုမျိုးဘဝတည်နေခဲ့ရတယ်ပေါ့မြန်မာပြည်မှာဆိုမိုးလည်းခေါင်တယ်လေကျွန်တော်ကလည်းအဲ့လိုမျိုးဆိုလို့ရှိရင်၃တန်း၄တန်းလောက်ပဲရှိသေးတယ်၃တန်း၄တန်းလောက်မှာအဲ့လိုမျိုးမိုးကြီးခေါင်အဖေကလည်းနေမကောင်းတော့ကျောင်းကျောင်းဆိုလို့ရှိရင်လည်းပဲကျွန်တော်ရွာထဲမှာဟို၄တန်းထိပဲရှိတာဟုတ်ဟိုအဲ့တော့၄တန်းထိပဲရှိတော့တခြားရွာကလည်းသွားတက်လို့မရဘူးလေတက်ဖို့လည်းမိဘကလည်းမထောက်ပံ့နိုင်ဘူးအိမ်လည်းတားအကြီးလည်းဖြစ်တယ်ကျောင်းမှာအဲ့လိုနဲ့ပဲကျွန်တော်ကဟို၄တန်းအောင်နာနဲ့ကျောင်းထွက်လိုက်ဒါကတော့အဲ့ဒီဘင်းကျောင်းမှာတက်နေတော့အလုံးလုံးတဲ့ပကံဆေးတာပေါ့နော်ထိုင်းနိုင်ငံကိုရောက်ရှိလာတဲ့အခါမှာလည်းတရားမဝင်မြန်မာရွှေပြောင်းအလုပ်သမားဘဝနဲ့အောက်ခြေသိမ်းအလုပ်တွေကိုလုပ်ကင်ခဲ့ရပူပါတယ်။ကျွန်တော်ကတော့ဒီထိုင်းကိုစရောက်တာ2008ပေါ့နော်။2008ကိုစရောက်တယ်။ရောက်တော့လည်းပဲအဲ့လိုမျိုးခိုးပြီးဝင်လာပေါ့နော်။နေနေဆက်ကနေပြောခိုးဝင်ရောက်ရောက်ရှင်းမဲ့ဟိုနွားရှန်ထဲမှာလောက်လောက်ရတယ်။နွားရှန်ထဲမှာဟိုတနည်းနီးပါးလောက်ရှိတယ်။အဲ့နွားရှန်ထဲမှာတနည်းနီးပါးလောက်ကိုဟိုတနည်းကိုနာရီပေါင်း14နာရီလောက်လောက်ရတယ်ပေါ့နော်မနက်4နာရီနဲ့ဆိုည10နာရီလောက်ထိအဲ့လိုနေတိုင်းအဲ့လိုနဲ့ပဲလဲပတ်တယ်တအားလဲပြင်းမှန်းတယ်ပေါ့နော်ဒါပေမဲ့လာစာလည်းနည်းနည်းလေးပဲလာစာဆိုတာအဲ့တော့ဆိုလို့ရှိရင်2800ပဲရတာပေါ့တလားမှာပေါ့နော်အဲ့လိုမျိုးလဲဟိုကိုကတော့ထိုင်းနိုင်ငံကိုစလာတော့အဲ့လိုမျိုးကြုံရမယ်လို့မထင်ခဲ့ဘူးပေါ့နော်ငငယ်တော့ဒုက္ခရောက်တာတော့ဒုက္ခရောက်တာပဲဒါပေမဲ့ဒီနားနိုင်ငံမှာလည်းအဲ့လိုမျိုးဒုက္ခရောက်တယ်အဲ့မှလည်းပြောမလို့ရှိရင် physically ပေါ့နော်ကိုပိုင်းဆိုင်ရာအလိုမျိုးဒုက္ခရောက်တဲ့အိမ်ကြီးလွမ်းတာမျိုးဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့မြို့တဲမဟုတ်လေသူကနည်းနည်းတော့နည်းနည်းကြတယ်ပေါ့နော်အမှတစ်နှစ်ညီပါလောက်နေတယ်နောက်မှဟိုအတိနဲ့ဟိုပြောမလို့ရှိရင်အမျိုးနည်းနည်းတော်တယ်ပေါ့နော်အမျိုးတော်တယ်ဘူးရက်နေပြီးတော့ရှင်းမှန်လာခဲ့ပို့ဆိုပြီးတော့ရှင်းမှန်ကျွန်တော်ကသွားချင်တာပေါ့နော်ရှင်းမှန်သွားချင်တဲ့အကြောင်းမျိုးအဲ့ဒီရှင်းမှန်ကိုအာ2019အစလောက်မှာ
ขาดอยู่ลาปะเนาะชื่อไม่ลาตรงนั้นแหละไอ้ตรงนั้นแหละโหป้ามันไม่ชื่อดิสายยอดสายมันไม่ชื่อปะเนาะแต่ลาตรงนั้นเนาะบริเวณที่ได้ไล่ไปโหปีภิยอประสันปีภิยอลาตัวนี้ลาได้ยาได้แต่แม้ชื่อมันนี่รู้ชื่อเลยแหละไอ้นี่คู่จองคู่บ้านเนี่ยเราเนี่ยอ่ะปะเนาะเจบริเวณสัตว์เอาไปเนาะชื่อมันสัตว์อยากตัวนี้ษาเนี่ยโหปะยันไล่ลงทับปะเนาะเปลี่ยนไล่ลงเลยชิงอันนี้ถ้าจะเลยชิงเยอะดีลาเลยชิงจะต้องปองอะไรอันนี้ปองย้อนหนีอะไรเรามาโอ้ปัญญาเนาะชิงว่าเต็มเลยชิงเนี่ยตัวจำซาดาวไซน์ตัวปองอยู่ซาดาวไซน์สูบไปไหมเลยตัวโอ้เจ้ามือชิงไปรูปปองตะลันเลยสุดตัวเองบอกตัวปองอยู่ปะเนาะโอ้ปัญญาดีเราอันนี้ตั้งชิงเราอันนี้เราว่าละโอ้เอ็มอาร์ตันเนี่ยนิฟ้าเราเราเด็ดตันเนี่ยนิฟ้าเราจะรอตังเงินจริงก็ตัวมองลงใส่เนี่ยมาเล่าเนี่ยบ่เนาะไอ้มามองลงผู้ก่อเลยตัวจอมเลยใช่ไหมมองลงผู้ตัวเลยไอ้เดียนี่เดียวต้องถอดได้ปฏิเสธเนี่ยปฏิเสธไม่ถอดเฉยบ่เนาะถอดได้เฉยมาไม่ถอดจริงว่าถอดเฉยเนี่ยตัวจอมถอดว่าอะไรเนี่ยถอดว่าอะไรเฉยจะรอล้าถ่ายเลยมาปีอันนี้อันนี้เนี่ยเว้ยจริงว่าโหนักท่องเส้นที่เราที่มองใส่มาเล่าเลยบ่เนาะมองใส่เราเหมือนนักท่องเส้นที่เราที่เล่าที่เรามาโอ้สายก็สาดานี่ยาเนาะพาสปอร์ตดิไอ้ตรงนั้นเนี่ยนี่ซ่าลงไปเนี่ยเชิงกาลาဖြစ်တယ်ပေါ့เนาะအဲ့ဒီကနေပြီးတော့မှဟိုနောက်ဆုံးအဲ့ဒီဟိုတယ်ကိုရွှေ့ပြီးတော့သွားလောက်တယ်ဟိုတယ်မှာကျတော့ဆက်ဆောက်တော့တော့ဒီလိုမျိုးပဲဟိုစပွန်မူးအကူသဘောမျိုးပေါ့เนาะအကူရှက်ပြုတ်ကူတာမျိုးပြင်ဆင်ပေးတာမျိုး preparation လုပ်ပေးရပါเนาะအဲ့တော့2013လောက်မှာစပြီးတော့အာ English စာစတင်ခြင်းပေါ့เนาะစတင်ခြင်းဆိုတာလဲကျွန်တော်လောက်တဲ့နေရာဟိုတယ်ဆိုတော့လေဟိုနိုင်ငံသားတွေရှိတယ်အင်္ဂလိပ်စကားလေးတတ်တယ်ဆိုလို့ရှင်ကိုယ်တော့ပြောမလို့ရှင်ဆက်ဆံရေးအဆင်ပြေတာပေါ့เนาะထိုင်းလူမျိုးတွေနေရတာလဲအဆင်ပြေတယ်အဲ့အဲ့ဒါကြောင့်မလို့ကျွန်တော်အင်္ဂလိပ်စကားလေးတတ်ရှင်တာပေါ့เนาะတတ်ရှင်တဲ့အကြောင်းမလို့ Micro Learning Center မှာချိန်ပိုင်းမှာစပြီးတော့တွားတက်တယ်အဲ့လိုမျိုးတက်ရင်တဲ့2013နောက်ပိုင်းလောက်မှာအဲ့လိုပညာရေးကိုเนี่ยอลีท้าล่ะป่ะเนาะอะไรอังกฤษสาแล้วจนตะแกเลิกไปป่ะเนาะไอ้พี่เจ้ามาโหบินเจ้าอ๋อ2014รอบมาซ่าหยอกเอไอ้เนี่ยนี่ซ่าไปแล้วจนเนี่ยทรีนโกปัญญายีตักตุโลชิล่ะจนมีไหนนะป่ะเนาะตั้วรู้ยามเลยไม่ติอ่ะป่ะอย่างน้อยก็2013รอบตัวก็ตั้วจริงในไอ้ตอนนั้นตะแกตั้วรู้ยามเลยไม่ติอตันปัญญาอเนงไงเว้ยตื่นอยู่เกบุตะโลท้ายมาชวยเปียงหลุตะมาบัวเนี่ยยงกั่นနေရတဲ့သူတယောက်အနေနဲ့ထိုင်းနိုင်ငံရဲ့နိုင်ငံတကာအဆင့်မီချင်းမိုင်တက္ကသိုလ်မှာတက်ရောက်နိုင်ဖို့ကမလွယ်ကူပေမဲ့ကိုနိုင်နှင်းကတော့သူ့ရဲ့စိတ်ကူးအိမ်မက်ကိုအကောင့်ထဲပေါ်နိုင်ခဲ့ပါတယ်အဲတော့ကတော့ကြောင်းလက်တက်တယ်အလုပ်လည်းလုပ်ရတယ်ပေါ့နော်ဘာလို့လဲဆိုတော့အလုပ်ကလည်းလှုပ်လို့မရဘူးလေအလုပ်ကအဓိကဖြစ်တယ်ပညာကတော့ပြောမှမလို့ရှင်အရန်သဘောမျိုးပဲရှိသေးတယ်ဒီ2014-15လောက်တော့ဟိုပညာရေးကတော့ကျွန်တော်အတွက်ဟိုအရန်မျော်လင့်ချက်တစ်ခုပေါ့နော်ရည်ရှိလည်းဖြစ်တယ်ဟိုလုံးဝတအားကြီးအားဆိုင်ပြီးတော့ဟိုအားတဲ့ရှင်တော့လှုပ်တော့လှုပ်တာပေါ့နော်အဲဒီမျိုးအလုပ်ကလည်းဟိုတိမ်ကလည်းပတ်စံပို့ရတာဟိုကျွန်တော်ကအိမ်မှာတအားအကြီးဆုံးဆိုတော့အလုပ်လုပ်ပြီးတော့ပတ်စံပို့ရတယ်အဲဒီမျိုး2016လီထီတော့2016ကုန်လောက်ထီတော့အဲဒီမျိုးအလုပ်လုပ်လိုက်ပညာရေးကြီးတီတက်လိုက်ပေါ့နော်အဲလိုတော့အခက်အခဲတွေတော့ရှိတယ်အချိန် balance ဖြစ်အောင်ပေါ့နော်တခါကြလို့ရှင်စာလိုက်မြင်မှာလဲဟိုတမျိုးပေါ့နော်ဖက်ကလည်းအလုပ်လည်းလုပ်ရတယ်အလုပ်လုပ်တယ်ဆိုတာလည်းဒီမှာကျတော့ဒီနားလိုမျိုးကိုနားကျင်တဲ့အချိန်တွေနားလို့မရဘူးပေါ့နော်အခွင့်လည်းခဏခဏတိုင်ရှင်ဒီများနှစ်ထုတ်မကြိုက်ဘူးနော်အဲ့လိုမျိုးတစ်ခါကြလို့ရှင်ကျောင်းမှာ activity ပါရှိလို့ရှင်အဲ့လိုမျိုးဟာကြရင်တော့လုံးဖြတ်ရတာမျိုးတွေရှိတာပေါ့နော်လုံးဖြတ်ရင်လောက်အခါတွေလည်းဖြတ်ခံရတယ်ပေါ့နော်အဲ့လိုမျိုးတော့ရှိပြောမှလို့ရှင်ကျွန်တော်ကအတန်းထဲမှာဆိုလို့ရှင်လေတကယ်ကြီးနေမေးတဲ့မင်းဒါပတ်တက်ပြီးလို့ရှိရင်ဘယ်ကြောင်းတက်မှလဲဘာလုံးမှလဲကျွန်တော်ကမေးလေးမေးထားရှိတယ်ကျွန်တော်ကလည်းတကယ်ကြီးကို share ပြရပါတယ်ငါတော့တက်ကတူတက်ရှင်နေပါ냐ပေါ့နော်အဲ့လိုမျိုးတွေပြောတယ်သူတို့ကတော့ပြောတယ်တချို့တကယ်ကြီးတွေကတော့ဒီဟာပဲပြီးအောင်လုပ်ပေါ့နော်သူတို့ကတော့အဲ့လိုပြောတယ်ကျွန်တော်မဟုတ်ဘူးဝေးကိုဟိုလုံးမှဖြစ်မှာပေါ့နော်မဟုတ်လို့ရှိရင်အဲ့ဒါမှတွဲနိုင်မှလို့ကျွန်တော်ကယုံကြည်ချက်ရှိရပေါ့အဲ့ဒါကြောင့်မလို့အဲ့ဒီစပြီးတော့တက်ကတူတက်ရှင်တဲ့စိတ်စပြီးတော့အဲ့လိုမျိုးနောက်ဆုံးရှင်တဲ့စိတ်တော့မရှိဘူးမြန်မာနိုင်ငံရဲ့အိမ်ကြီးချင်းလည်းဖြစ်အရှိတောင်အာရှမှာဒုတိယစီးပွားရေးအင်အားအကြီးဆုံးလည်းဖြစ်တဲ့ထိုင်းနိုင်ငံမှာအလုပ်လုပ်ကိုင်နေတဲ့တရားဝင်နဲ့တရားမဝင်မြန်မာရွှေပြောင်းအလုပ်သမား၄တန်းကျော်၅တန်းနီးပါးအထိရှိနေပါတယ်ဒါထိုင်းရောက်မြန်မာရွှေပြောင်းအလုပ်သမားအရေးဆောင်ရွက်နေတဲ့ဖွဲ့အစည်းတွေကောက်ယူရရှိတဲ့စည်းရင်အရာဖြစ်ပါတယ်ဒ
ที่ลมยามาช่วยพยองลดมาตั้งชีชีนิบมันคนในลิ้นลูท้ายในเงินในเงินก็สิมีตะกตัวมาเพื่อลงที่ได้ยาวในเนื้อตุกอ่ะชาวบ้านลาวไปยามาช่วยพยองลดมาเรียฮะท้ายในเงินใช้พยองไม่มีงาพันลงเงินเนี่ยกู้ทุนลงเงินนี่มามีอาจงลูกไก่หนีจากไปลดมาคุยยี่ชูพังมุกังวงเพียงมุคุยจากสื่อมูลเนี่ยชาวตัวแค่เคยสิงคโปร์มีอาจว่ากูเลยท้ายมาลูกหลานลูกเด็กยามาช่วยพยองลดมาเรียหินใส่จากไปคนในเลี้ยงตัวต่อที่ลูกคุยจากสื่อสังคายมูเนี่ยพี่ในมูริกาเบช่วยพยองลดมาบัวกันเนี่ยพยองเลยลงในบุตรอาเรียพิเศษกันไปว่าตรงอาปัตมาตรงตรงอาเราเนี่ยเงี้ยตรงเนี่ยสิ่งเยอะแยะทั้งหมดเนาะนับอยู่กูว่าเลยพี่ว่ามือเชี่ยไอ้ที่อาซาซาอยากอารมณ์ปีนี้ยี่สิบอาบ่เนาะนักนักท่องเที่ยวเรามันมุ่ยคว้าได้ตัวบ่พอรู้แล้วสิเราที่เราจ้าอยากจะมีอะไรเล่าเล่าหนึ่งก็ท่านนั่งมาที่กาบ่เนาะพี่ว่ามือเชี่ยมันโน่นนั่งได้อารมณ์ปีนี้ไม่เจ้าบ่เนาะมีอาชีพปีนี้ไม่เจ้าเลยมามาเลยแต่แกที่เราช่วยจ้างเราทำอะไรตัวนี้นะบ่เนาะอะไรมีปัญญาไม่เจ้าอู้อะไรมีคนเจ้าแค่ในเชื่อมาสุดเชื่อฉันว่าสิ่งที่มาวันนี้มีอะไรบ้างเนาะแต่เราอะไรมีปัญญาอีกคนยาในเชื่อมาฉันว่าโหอาจจะกงจูซ่าเลยโหซาซาวรอในอังกฤษซาสูดแม่เลยอะไรมีแต่ก็ตัวฉันในสิ่งที่โหแค่แต่งเดียวบ้างเนาะอังกฤษก็อาจจะกงจูซ่าเลยตัวผู้มาสุดเชื่อแต่ข้าเจ้าลูกเชื่อฉันว่าโหแต่ฉันเดียวบ้าเลยเฟซบุ๊กที่บ้าเลยใช่ตัวฉันไม่ดีเลยอดีตก็อาจจะอังกฤษซาวโหมายาอย่างฉันว่าแต่เนี่ยแท้เนี่ยอะไรมีว่าลองสอบไอ้ที่มาตายเนี่ยสูรุ่ยเชี่ยมาเนี่ยโหเนาะไอ้ร้องสูรุ่ยเชี่ยจะน้องมั่นมีดาวบ่เนาะยิ่งน้องว่า A B C เราไม่ยาว A B C ว่าพี่ไม่ยาวอะไรมีอังกฤษก็จะลงนั่นลงเล่าไปย่าไอ้น้องมาเนาะแต่แม่ไอ้ที่มาแบบกงลงอาจารย์ด้วยดีโอโอ A B C ดีโอทราบดีโอเต็งอะไรบ่เนี่ยท่องสตูนเนี่ยมาโอ้แกรมมาดีโอกงลงไหมไอ้ที่อันนี้ทราบดีโอโอ้จอมเลยเห็นเองจารีบาลีแล้วกูได้โหเล่าถาดรอรอมีหาละพอเนาะแต่ขาเจ้าลิชินเจ้าอาจีเต็มปีดาสมมุติลงเล่าเลย PhD ปารากูเปยยาเรอที่จ้องสัตว์ตับปีแต่กระตุเสียเดียวพี่ตั้มวิวันจังปิวโวทำมาหมอเองเปลี่ยนมีกูบังปิญญาอิสันนาตกูพูนเลยบอกว่าตัวเองหิมันจะพิจารลูกกูนายลิงอ่ะสวาเรนตัวเองสิกูเองมาดูกูไม่ชอบด้วยลงลาวริยาเนี่ยเก่งเทพอนายเกตุกูนายลิงอ่ะรอเจ้าชินีที่เป็นนายนุ้ยสิสิอาทตันซวาเนสะละชาวลันนี่เซผิดไปเรอครูเรลุงเอตันซีซั่นก็တော့ပါပဲလူငယ်တွေရဲ့အကြောင်းလူငယ်တွေရဲ့အတန်တွေကိုထင်ဟပြတာနေရုပ်တန်အဆီဇင်တွေကိုလူငယ်အတန်ကနေစဉ်ဆက်မပြတ်ထုတ်လင့်တင်ဆက်ပေးနေပါတယ်အပတ်စဉ်လူငယ်အတန်အဆီဇင်သစ်တွေကို DVB TV မှာတောက်ကြနေတိုင်းတင်ဆက်ပေးနေတယ်လို့ DV Ubuy Facebook စာမျက်နှာမှာလည်းရှုစားနိုင်ပါတယ်ကျမကတော့ဖူးဤနွယ်ပါအားလုံးပဲနောက်တစ်ပတ်မှာပြန်လဲဆုံတွေ့ကြမယ်နော်